Telegram မှာလိုအပ်တဲ့နေရာမှာအသုံးပြုဖို့အတွက်ဒီ Telegram Star ဝယ်တဲ့နီလန်းလေးတွေကိုကနေပြန်ထဲမှာအသေးစိတ်မြောက်ပြီးတော့မှာပဲဖြစ်ပါတယ်ဒီ Telegram Star မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ my name game တွေ address coin တွေမှာပဲပြီးပေါ့နော်တချို့နေရာတွေမှာဆိုလို့ရှိရင်ကျွန်တော်တို့တုံးဖို့လိုအပ်တယ်နောက်တစ်နည်းကကြတော့ကိုယ့်ရဲ့ idol ပဲဖြစ်ပေါ့နော်ဒီ Telegram channel မှာကိုယ့်ရဲ့ teammate တွေပဲဖြစ်ပေါ့ကိုကလက်ဆောင်ပေးချင်တယ်ဆိုလို့ရှိရင်လည်းပေးလို့ရတာပေါ့နော်အဲ့ဒါကိုကျွန်တော်ဒီ Telegram Star ရလာဖို့အတွက်ကကြတော့ကျွန်တော်တို့မှာဘယ်လိုဝယ်ရမှာလဲဆိုတဲ့နီလန်းလေးအသေးစိတ်ကိုမတီးတဲ့မိတ်ဆွေတွေအတွက်ဒီ website ထဲမှာကျွန်တော်နီလန်းအသေးစိတ်မြောက်ပေးပါမယ်။ဟုတ်ပြီနော်ဒါဆိုလို့ရှိရင်တော့အစီအစဉ်မစနေခင်မှာတော့ကျွန်တော်တို့ channel လေးကိုလည်း like and subscribe နေပြီးအားပေးခဲ့ကြဖို့မမိကြပါနဲ့နော်။ပြီးတော့ကိုယ့်ရဲ့မိတ်ဆွေထပ်မံပြီးတော့တရှိတော့အောင်လည်း like and share ပြီးကူညီပေးခဲ့ကြပါကျေးဇူးတင်ပါတယ်ဒါဆိုရင်တော့ခုစဉ်လေးကိုကျွန်တော်စလိုက်မယ်။အရင်ဆုံးတော့ကျွန်တော်ဒီ Telegram Star ပေါ့နော် Telegram မှာ Star ဝယ်နိုင်ဖို့အတွက်ဆိုရင်ကိုယ့်ရဲ့ဖုန်းထဲမှာဒီ TNGmyanmar wallet ရှိဖို့လိုအပ်တယ် TNGmyanmar wallet ထဲမှာလည်းတုံကွန်ရှိထားဖို့လိုအပ်တာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကိုယ့်ရဲ့ဒီ TNGmyanmar wallet account ဖွင့်နေမတည်သေးဘူးဆိုလို့ရှိရင်ပေါ့နော်အခုမိတ်ဆွေတို့ကြည့်ရင်လည်းဒီကျွန်တော်တို့ရဲ့ channel ပေါ့နော် TNG channel ကိုနေလာပြီးရင်ကျွန်တော်ဒီလို cover လေးနဲ့ကျွန်တော်တို့ရဲ့ video file ကို rush ကြည့်လိုက်ပါဒီမှာကျွန်တော်တို့တုံကွန်လေးနဲ့ TNGmyanmar ပုံစံလေးပါနေပါတယ် TNGmyanmar wallet အလွယ်တကူအကောင့်ဖွင့်နည်းဆိုတဲ့ဟာပေါ့နော်ဒါမှမဟုတ်လို့ရှိရင်အခု video file ရဲ့အဆုံးမှာလည်းဒီ video file ကိုမြင်တွေ့ရပြီဆိုလို့ရှိရင်တိုင်းပြီးနေကြည့်လို့ရတယ်အဲ့ဒါမှာ TNGmyanmar အကောင့်ဖွင့်နည်းကိုကျွန်တော် detail ပြပေးထားတာပေါ့နော်ဟုတ်ပါပြီဒါဆိုလို့ရှိရင်တော့ဒီ TNGmyanmar wallet ကိုဒါဖွင့်လိုက်ပေါ့နော်ဖွင့်လို့ပြီးတော့ပြီဆိုရင်ကို့မှာလည်းဒီတုံကွန်လေးတွေဖြည့်ထားလိုက်ပေါ့နော်မရှိသေးဘူးဆိုလို့ရှိရင်လည်းဒီတခြားဒီတုံကွန်ရတဲ့ game တွေအများကြီးရှိပါတယ်အဲတုံကွန်ရတဲ့ game မှာလည်းကျွန်တော်တို့ channel မှာဝင်ရောက်လေ့လာလို့ရတယ်တုံကွန်ရတဲ့ game တွေကိုကစားပြီးတော့ကို့မှာတုံကွန်ရှိလာပြီဆိုလို့ရှိရင်ကျွန်တော် Star ဝယ်လို့ရပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကို့မှာTNGmyanmarလည်းရှိပြီးသွားပြီStar ဝယ်ဖို့ပဲကြံနေတော့တယ်ဆိုလို့ရှိရင်တုံကွန်လည်းရှိပြီဆိုလို့ရှိရင်ပေါ့နော်ဝယ်တဲ့နီလန်းလေးကိုတော့ကျွန်တော်ပြောပြပေးပါမယ်အရင်ဆုံးတော့ကျွန်တော်တို့က Telegram Star ဝယ်ဖို့အတွက်ဆိုရင်ပေါ့နော်ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ဒီ TNGmyanmar ထဲကိုကျွန်တော်တစ်ချက်လောက်သွားပါမယ်ဒီ TNGmyanmar app ထဲကိုတစ်ချက်လောက်ဝင်လိုက်ပါပြီးပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ဒီမှာတုံကွန်ရှိထားဖို့လိုအပ်တာပေါ့နော်ဒီမှာကျွန်တော်ထဲမှာတော့တုံကွန်တော့3ပေါ့နော် 3.16 လောက်ရှိတာပေါ့နော်ဒေါ်လာအနေနဲ့တွက်မယ်ဆိုရင်$16 $19နီးပါးလောက်ရှိတယ်ပေါ့နော်အဲ့မှာကျွန်တော်တို့က Star ဝယ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘယ်ကိုတွားမှာလဲဆိုရင်ကျွန်တော်ဒီ browser ဆိုတဲ့နေရာကိုတစ်ချက်လောက်တွားလိုက်ပါဒီ browser ဆိုတဲ့ဟာပေါ့နော် browser ဆိုတဲ့နေရာကိုတွားလိုက်ပြီဆိုရင်တော့ကျွန်တော်ဒီရိုက်ရှာတဲ့ဒီ bar ထဲမှာပေါ့နော်တစ်ချက်လောက်ဘယ်လိုရိုက်ရှာမှာလဲဆိုတော့ FRAG ပေါ့နော်အဲ့လိုမျိုးရိုက်ရှာလိုက်တာနဲ့ဒီမှာတစ်ခါတည်းပေါ်လာတာပေါ့နော် flashman ဆိုပြီးတော့ကျွန်တော်တို့ကအခုလိုမျိုးပုံစံလေးနဲ့အကောင်ကိုတစ်ချက်လောက်နှိပ်ပေးလိုက်ပါပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဝင်ချင်းမှာကို့မှာတစ်ခါမှမတုံးဖူးသေးဘူးဆိုလို့ရှိရင်ဒီတောင်းနာလေးမှာပေါ့နော်ဒီတောင်းနာလေးမှာသူက connect wallet ဆိုပြီးရှိတယ်သူကကျွန်တော်တို့ကိုအခု wallet နဲ့သူကချိတ်ခိုင်းတာပေါ့နော်ဒီနားလေးမှာ connect wallet ဆိုပြီးအပြာရောင်လေးရှိမယ်ဒီဘေးနားမှာလည်းကျွန်တော်ချပေးထားလိုက်မယ်နော်သူဘယ်လိုပုံစံမျိုးပေါ်လဲဆိုတော့ကျွန်တော်ဒီနေ့ဒီဘေးနားဒီဘေးဖိုင်ရဲ့ဘေးမှာကျွန်တော်ဒီရှေ့မှာဖြစ်ဖို့ကျွန်တော်ပြထားလိုက်မယ်နော်ဒီနားလေးမှာဘယ်လိုမျိုးပေါ်လာမှာလဲဆိုတဲ့ဟာပေါ့နော်အဲ့ဒီကောင်ကိုနှိပ်လိုက်ပြီးရင်အရင်ချိတ်လိုက်ပေါ့နော်ချိတ်လို့ပြီးတော့ပြီဆိုရင်တော့ဒီလိုမျိုးလေးပေါ်လာမှာပေါ့နော်ပြီးပြီဆိုရင်ကိုကအခုဆိုရင် Star ဝယ်မှာဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာကျွန်တော်တို့ဒီမှာပေါ့နော် Star ဆိုပြီးရှိတယ်အဲ့ Star ကိုတစ်ချက်လောက်နှိပ်ပေးလိုက်နှိပ်ပေးလိုက်ပြီဆိုလို့ရှိရင်ဒီမှာကျွန်တော် Star ဝယ်လို့ရတဲ့နေရာတွေပေါ့နော်ဒီလိုမျိုးလေးပေါ်လာပါမယ်ဒီလိုမျိုးလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မှာလဲဆိုတော့ဒီမှာကျွန်တော်တို့ဝယ်ရမယ့် Star တွေကတော့အများကြီးရှိတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာမဝယ်ခင်မှာဒီနားလေးမှာ under Telegram user name ဆိုပြီးရှိတယ်ကျွန်တော်တို့ရဲ့ကိုဖြည့်မဲ့ Telegram ကိုဒီနေရာမှာတူများအတွက်ဖြည့်ပေးမယ်ဆိုလည်းရတာပေါ့နော်ဥပမာအနေနဲ့မိတ်ဆွေတို့ကကို့မှာတုံကွန်မရှိလို့ကျွန်တော်ရှိမှာလာဝယ်ချင်တယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးဝယ်လို့ရတယ်ဆိုတဲ့သဘောပေါ့နော်ကျွန်တော်ကိုယ်တိုင်မိတ်ဆွေတို့ရဲ့ account ထဲမှာဖြည့်ပေးလို့လည်းရတယ်ဆိုတဲ့သဘောပါနော်ဒီနေရာမှာလည်းကျွန်တော်တော့မေးထားတဲ့လူတော့ရှိတာပေါ့နော်ဒါပေမဲ့ကျွန်တော်လည်းရောင်းဖို့တော့စိတ်တော့မကူသေးပေါ့နော်တကယ်လို့ဝယ်ချင်တဲ့မိတ်ဆွေများတယ်ဆိုလို့ရှိရင်လည်းcomment မှာတစ်ချက်လောက်မှတ်ထားလိုက်ပေါ့နော်ကျွန်တော်နောက်ဗီဒီယိုဖိုင်တွေမှာကျွန်တော်တီးတန့်ထပ်ပြီးတော့လုပ်ပေးပါပေါ့နော်အခုလောလောဆယ်တော့ကျွန်တော်ဘဒုစီကိုမှတော့မရောင်းပေးသေးဘူးပေါ့နော်ဟုတ်ပြီဒါဆိုရင်ဒီမှာကိုယ့်ရဲ့ Telegram user name ကိုဒီမှာထည့်မယ်ပြီးရင်ကိုဝယ်မဲ့အမောင့်ကိုဒီနေရာမှာထည့်မှာပေါ့နော်အနည်းဆုံးတော့ကျွန်တော်ဒီ Star 50အနေစပြီးတော့ဝယ်လို့ရတယ်50အထက်ကတော့ရတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာ Telegram user name ကိုကျွန်တော်ဘယ်မှာတော့ယူရမှာလဲဆိုတော့တစ်ချက်လောက်ပြပြပါမယ်ဒါဆိုရင်ကျွန်တော် user name ကိုအရင်ဆုံးသွားယူပါဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ Telegram ထဲကိုတစ်ချက်လောက်သွားပါ Telegram ထဲသွားပြီဆိုလို့ရှိရင်ဒီဘေးနားမှာရှိတဲ့ဒီမြင်းချောင်းတုံးချောင်းကိုတစ်ချက်လောက်သွားလိုက်ပါပြီးပြီဆိုရင်တော့ကျွန်တော်တို့ကကိုယ့်ရဲ့ account ပေါ့နော်ကိုယ့်ရဲ့ကျွန်တော်တို့ဒီမှာ user name မယူခင်မှာကျွန်တော်ဒီဟောပါတော့ကိုယ့်ရဲ့ account ထဲမှာ Star ရှိမရှိကိုကျွန်တော်ဘယ်လိုစစ်ကြည့်ရမှာလဲဆိုတော့အရင်ဆုံးကျွန်တော်ပြပြပေးမယ်Star စစ်ကြည့်တဲ့နည်းကိုတော့ကျွန်တော်တို့ဒီမြင်းချောင်းလေးတုံးချောင်းလာပြီဆိုဒီ setting ထဲကိုတစ်ချက်လောက်သွားလိုက်
ပြီးပြီဆိုလို့ရှိရင် setting ထဲတွားပြီဆိုရင်ဒီလိုမျိုးလေးပေါ်လာမယ်ပြီးပြီဆိုရင်တော့ကျွန်တော်အပေါ်ဆွဲတင်လိုက်ပေါ့နော်ဆွဲတင်လိုက်မယ်ဆိုလို့ရှိရင်ဒီမှာ my star ဆိုပြီးရှိတယ်ဒီမှာအခုလက်ရှိကျွန်တော်ထဲမှာ46ကျန်နေတယ်ပေါ့နော်ဒီနေရာကိုကျွန်တော်နှိပ်ကြည့်လိုက်မယ်ဆိုရင်ကိုယ့်ရဲ့ထဲမှာရှိတဲ့ star တွေ့ရမြင်ရမှာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ခုကကြတော့ကျွန်တော်တို့က username ယူမှာဖြစ်တဲ့အတွက်ကြောင့်ဒီမြင်းကြောင်းလေးတုံးကြောင်းကိုသွားပါဒီ logo နေရာကိုနှိပ်မယ်ဆိုလဲရတယ်ဒါမှမဟုတ်ရင် zona က setting ဆိုတဲ့နေရာကိုဝင်လဲရတယ်ပေါ့နော်ဝင်လာပြီဆိုရင်ဒီလိုမျိုးလေးပေါ်လာမယ်ဒီမှာဒီနားလေးမှာ username ဆိုပြီးရှိတယ်နော်username ဆိုပြီးရှိတယ်ဒီနေရာမှာတကယ်လို့ကိုယ့်ရဲ့ Telegram အကောင့်မှာ username မပေးရသေးဘူးဆိုလို့ရှိရင်လည်းတစ်ချက်လောက်နှိပ်ဝင်သွားလိုက်ပေါ့နော်နှိပ်ဝင်သွားလိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာ username ပေးလိုက်နော်တူများနဲ့တူနေတယ်ဆိုလို့ရှိရင်အနီရောင်လေးပြနေမယ်တူများနဲ့မတူအောင်ကိုယ့်ရဲ့နာမည်လေးတွေဆက်တိုက်ရေးလိုက်ပြီးရင်ကဏ္ဍလေးတွေရှောက်ထည့်လိုက်ပေါ့နော်ရတော့ပြီဆိုလို့ရှိရင်အစိမ်းရောင်ပြလိုက်ဆိုရင်အမှန်ချိပေးလိုက်ရုံပဲပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ကိုယ့်မှာ username နဲ့ရှိပြီးတော့ပြီဆိုရှင်ဒီကောင်ကိုကြာလေးဖိလိုက်ပေါ့နော်သူ့အပေါ်ကြာလေးဖိလိုက်ဒီလိုမျိုးဖိလိုက်ပြီဆိုတွေ့လား copy ဆိုပြီးပေါ်လာပြီပေါ့နော်ကြာလေးဖိလိုက်ဒီမှာcopy ဆိုပြီးပေါ်လာပြီအဲ့လိုမျိုးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မှာလဲဆိုတော့ကျွန်တော်တို့ဒီ zona ကhome key နဲ့ပြန်ထွက်လိုက်ပြီးရင်တွန်ကီပါထဲကိုပြန်သွားလိုက်ပြီးပြီဆိုလို့ရှိရင်ဒီ Telegram username ဆိုတဲ့နေရာကိုကျွန်တော်တို့ကြာလေးဖိလိုက်ပေါ့နော်ဖိပြီးတော့ဒီမှာ page ချလိုက် page ချလိုက်မယ်ဆိုလို့ရှိရင်ဒီမှာကိုယ့်ရဲ့ Telegram username page ချလိုက်ပြီးရင်ကျွန်တော် under တစ်ချက်လောက်ခောက်လိုက်ပေါ့နော်ခောက်လိုက်မယ်ဆိုလို့ရှိရင်ဒီမှာကိုယ့်ရဲ့ username အပြည့်စုံပေါ့နော်ကိုပေးထားတဲ့ icon တွေရောအကုန်လုံးပေါ်လာမှာပေါ့နော်ပြီးရင်ကိုယ့်ရဲ့ logo လေးနဲ့လည်းအကုန်လုံးပေါ်လာမယ်အဲ့လိုမျိုးပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာအခုကိုဝယ်မဲ့အမောင့်ကိုဒီနေရာမှာရိုက်ထည့်လိုက်ရုံပဲပေါ့နော်ရိုက်မထည့်ချင်ဘဲနဲ့ရှာချင်တယ်ဆိုလို့ရှိရင်ဒီမှာ show more option ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်အများကြီးရှိသေးတယ်ပေါ့နော်ဒီမှာ50 85ဒီမှာပေါ့နော်သူ့ရဲ့ကျွန်တော်တို့ကုန်မဲ့တုံကွိုင်းအမောင့်လည်းဒီဘေးနားမှာရေးပြပေးထားတာပေါ့နော်ဒီမှာ50ဆိုရင် 0.1433 တုံပေါ့နော်အဲ့လိုရှိရင်ဒီမှာ85 100 200ဒီမှာအများကြီးပဲတော့ဒီမှာ million 1 million အထိကျွန်တော်တို့ဝယ်လို့ရတယ်1 million ဆိုလို့ရှိရင်တွန်ကွိုင်း2800ကျော်တော့ပေးရတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီထဲမှာမိတ်ဆွေတို့ကျွန်တော်ဘယ်လောက်ဝယ်ပြမှာလဲဆိုတော့ကျွန်တော်ဒီစတာ150တော့ကျွန်တော်ဝယ်ပြလိုက်ပါမယ်နော်150ကျွန်တော်ဝယ်လိုက်မယ်ဒီထဲမှာရေးလိမ့်မယ်ဆိုလဲရပါဘောနော်150ဝယ်လိုက်မယ်ဒါမှမဟုတ်ရှင်လည်းဒီမှာရေးမယ်ဆိုလဲရတယ်နော်ဒီမှာ150ဆိုပြီးရေးလိုက်ပြီးရင် under ခောက်လိုက်โอเคအဲ့လိုမျိုးပြီးတော့ပြီဆိုလို့ရှိရင်ဆွဲလိုက်เนาะအောက်ထိဆွဲလိုက်ဒီမှာ by 150 Telegram star ဆိုပြီးပေါ်လာပြီပေါ့နော်ပြီးပြီဆိုရင်ကျွန်တော်ဒီ by star Telegram ဆိုတဲ့ဟာကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာဒီလိုမျိုးလေးပေါ်လာမယ်ပြီးရင်ကိုယ့်ရဲ့ Telegram username တွေရောဒီမှာအကုန်လုံးပေါ်လာပြီပေါ့နော်ပြီးရင်ကျွန်တော်တို့ဝယ်မဲ့ဟာမယ်ပြီးရင်သူနှုတ်သွားမဲ့အမောင့်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာရမဲ့အမောင့်ရဒါဆိုရင်ကျွန်တော်တို့ဒီ by star ကိုတစ်ချက်လောက်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးလေးပေါ်လာပါမယ်ဒါဆိုရင်ဒီမှာပေါ့နော်ကျွန်တော်တို့ဒီမှာ fit ပေးရပါတယ်ဒီမှာ fit ကကြတော့ 0.019 ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့မှာစုစုပေါင်းကုန်မဲ့ဒေါ်လာက$3ကျော်တယ်ပေါ့နော်$3ကျော်တယ်မြန်မာငွေနဲ့ဆိုလို့ရှိရင်တော့1000ကျော်တာပေါ့နော်1000ကျော်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဝယ်မှာဖြစ်တဲ့အတွက်ကြောင့်ဒီကောင်လေးကိုကျွန်တော်ဒီမှာဆွဲလိုက်နော်ဆွဲလိုက်တာဆိုလို့ရှိရင်ကျွန်တော်တို့ဒါဝယ်တာပြီးရင်ကိုယ့်ရဲ့ Telegramကိုယ့်ရဲ့တွန်ကီပါရဲ့ဒီ passcode လေးထည့်ပေးလိုက်ပေါ့နော်ဒါဆိုလို့ရှိရင်အမှန်ချစ်သွားပြီဆိုလို့ရှိရင်ဒါပြီးတော့ပါပြီနော်ပြီးရင်ခဏလေးစောင့်ပြီးပါပြီးရင်ကျွန်တော်တို့ရဲ့ account ထဲကိုဒီဟောပေါ့နော် star ပို့ဟောပေါ့နော်လွှဲတော့မှာပေါ့နော်ဒါဆိုရင်ခဏလေးစောင့်ပေးလိုက်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ Telegram ထဲကိုတွားပြီးတော့စစ်ကြည့်လို့ရပြီပေါ့နော်refresh တစ်ချက်တော့ဆွဲကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့မဆောင်တော့ဘောနော်ကျွန်တော်တို့တစ်ချက်လောက်ထွက်လိုက်ပါမယ်နော်ပြီးပြီဆိုတော့ဒါအားကြီးမကြပါဘူးနော်ခဏလေးပါဒီမှာပေါ့နော်ပြောရင်းဆိုရင်တော့ပြီးတော့ပြီပေါ့နော်ဒါဒီလိုမျိုးထွက်လာပြီဆိုရင်ဒီကောင်ထပ်ပြီးမနှိပ်ပါနဲ့နော်ဒီကောင်ထပ်နှိပ်မယ်ဆိုလို့ရှိရင်ဒါနောက်တစ်ချိန်တော့ထပ်ဝယ်ခန်းတဲ့တဘောပါနော်ဟုတ်ပြီဒါလေးကိုမနှိပ်ပါနဲ့ဒါမှဒါဆိုလို့ရှိရင်ကျွန်တော်အောင်မြင်တော့ပါပြီအပြင်ကိုထွက်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဇောနာကကျွန်တော်တို့ရှိနေတဲ့ဒီတုံကွာအမောင့်တွေရောအကုန်လုံးယော့တော့မှာပေါ့နော်ဒီမှာပေါ့နော်အခုယော့တော့ပါပြီနော်ရော့တော့ပါပြီဇောနာကကျွန်တော်တို့$16လောက်ရှိဒီမှာကျွန်တော်တို့ဝယ်လိုက်တဲ့ဟာဟုတ်ပြီဒါဆိုကျွန်တော်တို့ Telegram ထဲကိုတစ်ချက်လောက်သွားကြည့်ပါမယ် Telegram ထဲဝင်လာတော့ဒီမှာနော်ဇောနာကကျွန်တော်တို့40ကျော်ပဲရှိတယ်အခုဆိုဒီမှာ290ကျော်တော့ပြီပေါ့နော်ကိုယ့်ရဲ့ star ပေါ့နော်အဲ့လိုလေးနေနဲ့ဒါကတော့ဝယ်တဲ့နီလန်ပေါ့နော်ပြီးပြီဆိုလို့ရှိရင်တော့ကိုလိုအပ်တဲ့နေရာကိုသွားပြီးတော့ဒါသူများကိုလက်ဆောင်ပေးချင်တယ်ပေးလို့ရပြီဒါမှမဟုတ်လို့ရှိရင်လည်းကိုယ့်ရဲ့ဒီမှာပေါ့နော်ကျွန်တော်တစ်ချက်လောက်ကျွန်တော်လက်ဆောင်ကျွန်တော်ပေးတဲ့နီးကိုကျွန်တော်တစ်ခါလေးပြပေးလိုက်ပါမယ်ဥမာအနေနဲ့ပေါ့နော်တကယ်တမ်းကျတော့ကျွန်တော်ဒါလေးကိုလုပ်တာကြတော့ဒီအခု post ထဲမှာလဲကျွန်တော်တို့ဒါလုပ်ရမယ့်ဟာပေါ့နော် post လုပ်မဲ့နေရာမှာကျွန်တော်တို့ကဒီ star ပေးရမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဥမာအနေနဲ့ဒါကျွန်တော်ရဲ့ Telegram channel မှာတကယ်လို့ကိုက star ပေးချင်တယ်ဆိုလို့ရှိရင်ပေါ့နော်ဒီဘေးနားမှာတစ်ချက်လောက်နှိပ်လိုက်ထောက်လိုက်ပေါ့နော်ထောက်လိုက်မယ်ဆိုတော့ဒီလိုမျိုးလေးပေါ်လာမလားပြီးရင်ဒီမှာ star ဆိုပြီးရှိတယ်ပေါ့နော် star လေးကိုနှိပ်လိုက်ဒါဆိုလို့ရှိရင်ဒီမှာကိုပေးချင်တဲ့အမောင်ပေါ့နော်ဒီမှာ1 star နေစပြီးပေးလို့ရတယ်ဒီမှာပေါ့နော်ကိုရဲ့ star ဘယ်လောက်ရှိလဲဆိုဒီမှာပြပေးမယ်ဒီမှာပေါ့နော်ပြီးရင်ကျွန်တော်တို့ send နှိပ်လိုက်တာနဲ့ဒီမှာကိုသူများကို star ပေးတာဒါအောင်ရင်တော့ပေါ့နော်အဲ့လိုလေးပါပဲ
နော်ဒါကတော့ကျွန်တော်တို့ဒီ Telegram Star ဝယ်တဲ့နီလန်းလေးတွေကိုကျွန်တော်ပြောပြပြီးတော့တာပါတကယ်လို့မိတ်ဆွေတို့မှာဟာပေါ့နော်ဒီတုံကွိုင်းဘောနော်ဒီ star ကိုဘာသာကိုမဝယ်ခြင်းပဲနဲ့ကျွန်တော်စီမှာပဲဖြစ်တခြားသူတွေစီမှာပဲဖြစ်နော်ဝယ်ခြင်းတယ်ဆိုလို့ရှိရင်ဝယ်လို့ရပါဘောနော်ဟုတ်ပြီဒီနေ့ဗီဒီယိုဖိုင်လေးတော့လောက်ပါပဲနောက်ထပ်ဗီဒီယိုဖိုင်နောက်ထပ်တိချင်တဲ့အကြောင်းအရာလေးတွေရှိတယ်ဆိုလို့ရှိရင်လည်းဗီဒီယိုဖိုင်ရဲ့ comment မှာတစ်ခုခုလောက်ဝင်ပြီးမှန်ခဲ့ပါဘောနော်အဆုံးထိလည်းပါကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်